တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်အတောအတွင်းမှာစမ်းဖွဲ့မယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်မင်္ဂလာကိစ္စများပါဝင်ပတ်သက်ရမယ်ပြန်လည်ထူထောင်မှုနဲ့အသစ်စတင်ခြင်းတွေကိုကောင်းစွာခံမြဲစွာလုပ်ကင်နိုင်မယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကြိုးပေးမယ်အတိုက်ခံခက်ခဲတဲ့ကာလရှည်ကြာရင်ဆိုင်ရာမှလွတ်မြောက်မယ်မိမိလိုလားချက်ရည်ရွယ်ချက်တွေကိုစနစ်တကျအကောင်အထည်ဖော်အောင်မြင်နိုင်တယ်။22ရက်နေ့ကကိုယ့်အတွက်ကောင်းသောနေထိုင်နဲ့တိုးတက်တဲ့ကံတွေပေါ်မယ်မိကောင်းဆွေကောင်းထောက်ကူရမယ်။23ရက်နေ့မှာလူမျိုးခွဲလူမျိုးကြားချိုးပေးခြင်းတွေရှိမယ်။24ရက်နေ့မှာဝရေးချေးကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းတွေရှိမယ်။25ရက်နေ့မှာရံတိုက်ခံနေတဲ့ထိတိုက်တွေ့ရတတ်တယ်။26ရက်နေ့မှာပေါ်လာတဲ့ခွင့်ရည်စစ်တွေကိုလက်တွေ့သုံးချပြီးတိုးတက်မှုကံတွေပေါ်မယ်။29ရက်နေ့ကရှင်ပြိုင်မှုမှန်သမျှစင်ပြေခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြုံမယ်။30ရက်နေ့မှာရံတိုက်ခံနေတဲ့ထိတိုက်ရင်ဆိုင်ပြီးစိတ်ပင်ပန်းနာလေးတွေကိုဖြေရှင်းရတာလေးတွေကြုံတွေ့နိုင်တဲ့အနေအထားရှိပါတယ်။ဒီကလာတော်တွင်မှာတနင်္လာနေ့စောက်ကြနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်ကြာသာပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်369ခဏနေ့ကျိုးပေးတယ်အပြာရောင်ပန်းရောင်နေရောင်တို့ကိုဝိစင်သောဆွဲပြီးတော့အလိုရှိအကိစ္စများဆောင်ရွက်နိုင်ပါတယ်နေနီးပန်းမှာရှိတဲ့အသက်ရွယ်ကြီးရင်သူတို့ကိုစေဝါမုတ်အစရှိသူတို့ကိုလူဒန်းဒါနာပြုပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာပေါ်ပေါက်လာတဲ့အပြောင်းလဲနဲ့တိုးတက်မှုတွေကကိုယ့်အတွက်ထူးထူးခြားခြားကောင်းခြင်းကံမြန်မာခြင်းတွေကိုဖြစ်ပေါ်စေတယ်ရှင်မန်းချက်သစ်တွေကိုလက်တွေ့ကောင်းထည်ဖော်နိုင်တဲ့ခီးကိစ္စအရဝေးနဲ့ဆက်သွယ်တဲ့ကိစ္စတွေအစဉ်ပြေပဲအကြီးကဲမိတ်ဆွေများထံမှကူညီရမယ်ပစ္စည်းပြောင်းချက်များတတ်တယ်ဥတီချက်ပြောင်းပြီးလုပ်ငန်းချင်းကကြိုးပေးမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ငန်းချင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ်22ရက်နေ့ကတော့အရာရာဆင်ပြေခြင်းနဲ့အပြောင်းလဲနဲ့တိုးတက်ခြင်းကိုကြုံမယ်23ရက်နေ့မှာငွေချေးကထူးထူးခြားခြားကောင်းခြင်းနဲ့ကြိုးပေးခြင်းကြုံမယ်24ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်25ရက်နေ့ကအရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုကိုကြုံမယ်26ရက်နေ့ကဝေးကြီးရပိုက်ခွင့်နဲ့လက်ဝဲပြန်ရခြင်းကြိုးပေးခြင်းကြုံမယ်29ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကံမြမခြင်းရှိမယ်28ရက်နေ့မှာရှင်ပြိုင်မှုအောင်မြင်ခြင်းနဲ့အလိုဆန္ဒပြည့်စုံခြင်းတို့ရဲ့နှစ်သာရကြုံမယ်29ရက်နေ့မှာရံများခြင်းမနာသူသူများနဲ့ထိတိုက်တွေ့ခြင်းရှိမယ်30ရက်နေ့ကတော့အလုံးစုံကောင်းသောကံနဲ့ဘဝရည်မှန်းချက်ပြည့်စုံခြင်းတွေရှိမယ်။ဒီကာလအတွင်းမှာကြာသာပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့တနင်္လာနေ့မွေးသူတွေဒုက္ခပေးတတ်ပါတယ်။နှစ်ခုကိုယ်ကနန်းနေ့အကျိုးပေးတယ်။အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုဝိစင်သုံးဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။အလုံးနေရာနေနေရာမှာရှိတဲ့မီးလုံးဟောင်းတွေဓာခဲဟောင်းတွေရှာဖွေစွန့်ပစ်လိုက်ပါ။ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာဥတီချက်ပြောင်းလဲပြီးတော့လောကန်ကျင်းတို့ရဲ့ကောင်းသောကျိုးကျေးဇူးနဲ့တိုးတက်မှုတွေကိုရရှိမယ်ရှင်မန်းသားသည့်ကိစ္စတို့ကိုလက်တွေ့ကောင်းထည်ပေါ်ပြီးတော့မြင့်မားတဲ့ဘဝအနေထားကိုရရှိသွားမယ်22ရက်နေ့မှာရံများမယ်တိုက်ခတ်များမယ်23ရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်24ရက်နေ့အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့အလုပ်တွေကြိုးပေးတယ်25ရက်နေ့ငွေကြေးကလက်လာပါကံကောင်းခြင်းကြိုးပေးခြင်းနဲ့ကံကောင်းခြင်းကိုကြုံမယ်26ရက်နေ့လူယုံဒုက္ခပေးတတ်တယ်အပြိုင်တိုက်ခတ်များတတ်တယ်29ရက်နေ့မှာထူးထူးခြားခြားကောင်းသောကံနဲ့တလန်းပေါ်မယ်အရေးပါတဲ့ဆုံးဖြတ်ချက်ချမှတ်နိုင်တယ်28ရက်နေ့မှာရင်းနှီးသူများနဲ့စကားများတတ်တဲ့ပฏิဘက်ကဖြစ်မယ်
29年嘛，我接刚刚进，那不仅干棉麻进的西门，都是因为嘛，身边没农商棉皮了，样样刚进的，六月皮上进的个，也是白山酸嘛，皮板的。伊讲那多对嘛，加大不的的，不土的，到家的梅子的，刚就白的，这那个女的，人家的梅子面上，身上是的，皮带的。 我看过个那里，就别买嘞。啊，平阳米糕样，平阳那个东北了，洛阳街上面上月吧，哎嘛，新来的，十八块，好呢，下回送别来吧，结束点嘛。毛主席回头，阿龙，明个了吧？那场那是哪个呢？那边嘛，那是那年的，都是那年的，多对嘛。 我话对，一般的表内的面子撇不烂没，人家在这方面，起码吃的的刚才放在那，再看那个叫哪面，边上的家里啊，多点没，你要表内的什么，一边一少一样一表给啥的，家门不得要得的，你要学项目给啥的，来两个你不要得的，老子的西瓜的这个啥的，上月月，刚到就结束呢，多点不够也是没。 那三年的嘛，爷爷身边都干的多点点干的事的。那三年的嘛，爷爷身边都干的多点点干的事的。那三年的嘛，下半个月的六月半夜间，啊，就被人叫没。那三年的嘛，我为了表出的妹妹，现在身边老阿妹。那三年的嘛，爷爷身边都干的多点点干事的，现在干的来来身边老阿妹。那三年的嘛。 明个啦，给啥的包？我把这押金，书包都按周边去写呗。那些写的嘛，也为了实施比老的老的也，刚到九十一页呗，我也直接讲搞没。那些过年的嘛，我也直接讲龙岗跟西瓜跟土豆这边包完这两包没。到这些的嘛，像阿龙个周边的嘛，六月半上进的，包完这两包包进的个，也是那嘛的。 这不大干那对嘛？这年那年俺的不土的梅子的刚就别的，这年个女的，十年的梅子的身上是别的的，这东家跟那的就别的，我用雷毛用农的样的个东边了，俄罗西啊给啥么上月吧，我把门都不用培养干都比，俄罗西啊收到嘛，收到别吧里面结束的嘛的，家大不的梅子阿龙，明个啦吧？ 那到那些雷公的，那边嘛啦，那些年年的都是年年多对嘛。我以前跟龙岗干部啊，干土土的，过些山那一般就的来对钢铁房内呢，哎呀，为了把这点钢铁的土地、钱的那些的，希望咱老板给啥呢？我话人家奥秘不的对，钢铁干那些的，都他妈的过来讲，不提不干的那些的，人生偏心比土地的干部们。 我以前跟啥龙岗西坝不话，谁也偏偏刚说多点没。那三年的伢老哥对，土家庄刚年的多点钱的也是你的那个片的。我以前老老板刚讲没，那三年的嘛，现在看你那太太对没，随便买都不买片没。那三年的嘛，身边没有面前不话多点钱，一般都跟送片钱的周边人写没。 那三年的嘛，可以给啥身边没下半个月的原来当初来的，那三创业的呀，人家刚刚进身边进来多点钱交没，那三过年的嘛，身边没有面前的不玩多点钱的是没，现在看的来身边多没，那三十年的嘛，我已经给啥表叔上面的身边进来没，也为呢，试试周边进来多点钱的交没。 那些高原的嘛，没刚水刚超过牙尖，不玩多点钱交没。当然，人的嘛，屋里这表面老干的，给啥都干的。出家的干的啦，龙岗后面木兰江的个，还你也是没，你他，啊，周边的干的不呢？你干那多对嘛？这年那年干的不土的，没土的，刚就别的。这年个女的，到家的没土面酱，身上身的皮带的，我用雷毛用农的样的个当面了。 俄罗斯啊，给啥么呀？上月吧。
အညာဆုံးကပြီးကောင်းခြင်းကံတွေရဖို့အတွက်နေနိဗ္ဗာန်မှာရှိတဲ့ဘုန်းတော်ကြီးကျောင်းမှာလက်ဖက်ချောင်းလှူဒါန်းခြင်းပြုပေးပါကျေးဇူးတင်ပါတယ်နောက်ကြနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာအပြိုင်ဆိုင်အားလုံးကိုကျော်လွှားပြီးဘဝတိုးတက်ပြီးရပိုင်ခွင့်တွေလက်ဝဲပြန်ရမယ်အခက်အခဲတွေဖြေရှင်းနိုင်မယ်ခီးကိစ္စအဆင်ပြေမယ်လူမျိုးဝဲအကျိုးပေးမယ်ဝေးကြီးကိစ္စပြောဆိုမှုအစီအပြေမယ်ရတ္တတဲ့လူတွေပြန်လဲစတဲ့နိုင်တယ်အရဝေးမှကောင်းသောသတိစကားချုပ်မယ်မိကောင်းဆွေကောင်းထောက်ကူရမယ်ရှင်ပြိုင်မှုမှသမျှအောင်မြင်မယ်20ရက်နေ့မှာကိုလို့သမျှအရာရာရှင်ပြေခြင်းတိုးတက်ခြင်းကိုကြုံမယ်23ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကြုံမယ်24ရက်နေ့အပြိုင်ဆိုင်ချာမှတိုးတက်မယ်ဘဝတန်တန်းပွင့်မယ်25ရက်နေ့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်26ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းလိုရာပြည့်စုံခြင်းရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်29ရက်နေ့မှာခီးကိစ္စအစဉ်ပြေမယ်လူမျိုးခွဲချိုးပေးမယ်28ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းငွေချေးကံကောင်းခြင်းချုပ်မယ်29ရက်နေ့မှာရံများမယ်တိုက်ခတ်များမယ်30ရက်နေ့မှာဥတီချက်တဲ့ရှေတိုးလောကကျင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိသွားမှာဖြစ်ပါလေတနေ့ကနေနေ့သောချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနေ့လာနေ့ကြာသပတေးနေ့မွေးသူတွေဒုက္ခပေးမယ်နှစ်ခုံကိုးကနန်းနေ့ကျိုးပေးတယ်အဖြူစိမ့်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်မယ်ပန်းဖြူဖျားကတ်လူပြီးတော့လိုရာဆူတောင်းရင်ဆူတောင်းပြည့်မယ်ကျေးဇူးတင်ပါတယ်ဒီနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ22ရက်နေ့ကနေ30ရက်နေ့တော်တွင်ဟာထူးခြားသောကောင်းခြင်းကံတွေတိုးတက်ခြင်းတွေရှိနေတယ်။အပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတိုးတက်ပဲမိမိလိုလားချက်ရည်ရွယ်ချက်တွေကိုလက်တွေ့ကောင်းတဲ့ဖော်နိုင်တယ်။တပါးသူတဲ့သာမြောင်လို့နိုင်တဲ့အစွမ်းသက်တည်တဲ့ကောင်းခြင်းကံတွေရှိတယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောကကြီးတို့ရဲ့အကျိုးဆက်ကောင်းကိုရရှိမယ်။အခေခေအားလုံးကိုကြော်ပြီးတော့သူတပါးတဲ့သာအောင်လို့နိုင်တဲ့အခြေအနေခွင့်ရေးကိုကြုံပဲ22ရက်နေ့ကိုတွေ့ရာရာစီပြေသောနေ့ဖြစ်တယ်23ရက်နေ့ပြဿနာဟောင်းနေဖြစ်ရှင်းရမယ်စိတ်ပြန်ပန်းမယ်24ရက်နေ့စမ်းပွင့်မယ်မိကောင်းဆွေကောင်းထောက်ကူရမယ်25ရက်နေ့မှာပေါ်ပေါက်လာတဲ့စိတ်ကူးတွေလက်တွေ့ကောင်းတဲ့ပေါ်တယ်အိမ်မဲမဲရင်တွေးရင်ထင်ရင်မှန်တတ်တယ်26ရက်နေ့လက်ပွင့်ကံပွင့်ခြင်းတွေရှိတယ်အခက်အခဲဖြစ်ရှင်းနိုင်မယ်29ရက်နေ့မှာရန်တိုက်ခံတဲ့ဒေတိုက်တွေ့မယ်ရံများနဲ့ပြဿနာတွေနဲ့ထိတိုက်တွေ့28ရက်နေ့မှာစေကုသစ်တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးတန်လန်းပေါ်ပြီ29ရက်နေ့မှာရံအားလုံးကိုကြော်ပြီးမှလူရပြည့်စုံပဲအပြိုင်ဆိုင်တွေကိုအောင်မြင်ပဲ30ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းလူရပြည့်စုံခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့အရာရာကောင်းသောနိမိတ်တွေကိုဖန်တီးရရှိမှာဖြစ်ပါတယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတဲ့လေးခုကိုကနံကျိုးပေးတယ်အညိုရောင်ပြာရောင်မိခုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေကိုဆောင်ရွက်နိုင်ပါတယ်ကောင်းခြင်းကံကြမ္မာနဲ့ဘဝတိုးတက်မှုများရစေရန်အတွက်နေမှာရှိနေတဲ့ကောဘူးကောခွဲဟောင်းတွေရှာဖွေဆွပြလိုက်ပါကျေးဇူးတင်ပါတယ်ကြည့်တယ်ပါပေါ်